จีแต่ยังรู้ป่าเอาเองจะเป็นงานของตุ้ยอะไรมันนี่ตรงอ่ะก็รู้บลัสเองนี่ผิวเลนเนี่ยแต่มันอันนี้ว่าสักอันนี้ยังเนี่ยแบบบ่เนาะไอ้ที่ได้มาตุ้ยอะไรแต่พี่แม่อเมริกันน่ะก็จีจีเลนเลนเนี่ยยังโอ้ยังรู้ปงซานตัวเล็กๆปอบๆปอบๆเลยบ้าไปจำมาบีจำมาเนี่ยบ้าเลยรู้เชียร์มาเลยอเมริกันตุ้ยอะไรทีนี้ทีนี้ก็จะรู้เลยย้อนเนปียยองย้อนเนปียยองวันเสาร์เนี่ยดิโอ้ซาบ่เนาะดิมัสคาร่าตัดท่าแล้วแต่แม้อเมริกันน่ะก็อะยังได้มาจริงๆเลยมาเว้ยมันเนี่ยတွေ့ရတဲ့အတိုင်းတော့ဒီနေ့ထပ်ပြီးရောကွန်ဖရင့်စ်ထပ်တွေ့ရတာတော့အဆင်ပြေပါတယ်မိတ်ချမ်းမနေပါတယ်ဆွဆွခံရတဲ့သူတွေကိုထိမ့်သိမ့်ထားတဲ့အဖွဲ့ပေါ့เนาะထိမ့်သိမ့်ထားတဲ့သူတွေတဲမှာရောမနေ့တုန်းကနေရနေထားရောအရာကတော့အပြစ်မှာဖြစ်ပြနေတဲ့အနေထားအမေတို့တိမတိဆိုတော့ကျွန်မတို့ကတော့ပြောလို့မရပါဘူးရှင်ဟိုတိချင်လဲတိမယ်မတိချင်လဲမတိဘူးပေါ့เนาะကျွန်မတို့ကမှန်မမှန်နိုင်ဘူးရှင်အမေကအဲ့လိုမျိုးမှတ်ချက်ပေးခဲ့တာတော့မရှိဘူးဒါပေမဲ့အားလုံးကိုပြည်သူတွေအားလုံးကိုအမေကစမ်းမပါစေလို့ဆုတောင်းပါတယ်စမ်းမအောင်လည်းနေကြပါလို့တော့ပြောပါတယ်ရှင်သူချင်းတွေ့ဆုံတော့မနေ့တုန်းကအမေနဲ့ဒီ conference နဲ့တည်တံ့တွေ့ရတော့ကလည်းအမေကတောင်းဆိုထားတယ်လို့ကျွန်တော်ဘက်ကလည်းအခုရုံးကိုလည်းတရားဝင်လျှောက်ထားတာလျှောက်ထားပြီးပါပြီရှင်တွေ့ခွင့်ပေးခြင်းမပေးခြင်းကတော့ဒီရုံးတော်ပေါ်မှာပဲမူတည်ပါတယ်ရှင်ရုံးတော်နဲ့အခုဖြစ်ပြနေတဲ့အနေထားပေါ်တွေသူတို့သက်ဆိုင်ရာထိန်းထိန်ထားလူတွေပေါ်မှာပဲမူတည်ပါပါရှင်